red ရော green ရောမှာစိုးတဲ့ပုံမတူတဲ့အစိုးတွေလို့ထင်တာ green ကြမီးစိမ့်ပြီလားအကုန်လုံးအဲ့လိုမျိုးလေဟိုဘကအဖွင့်ကြီးအားလုံးကြော်လေးကောင်းတယ်စားကြည့်ဆိုခွန်ကျန်းညီမကျမအားလုံးကြော်ဝါဖို့မသိမရတော့တဲပုံလေးအားလုံးပဲမင်္ဂလာပါဟို new date show season 2 ရဲ့ second episode ပေါ့နော်ဆိုတော့ဒီနေ့အတွက် special guest ကပုံနီအရင်လဲသူတို့သဘောကျတယ်ပြီးတော့ပုံနီ influencer အလုံးမလုပ်ခင်ညကွာသူတို့ page က fan ကွာပုံနီကသူတို့ video ပုံနီအမြဲကြည့်ရဆိုတော့စိတ်ပန်းပြီလို့ဆိုတော့ဒီနေ့ guest ကသူလဲဆိုတော့ပုံနီအရင်ကြိုက်တဲ့အဖွဲ့ဒါလေလားနမဲပြောလိုက်ရင်ကိုသိမယ်ကွာဒါပေမဲ့သူတို့ viral moment ကိုပြောလိုက်သိမယ်ပုံနီကိုလေတော်တော်ခစ်စားသွားလေဝေချီဝေနမဝေနမဝေချီဝေမဝေနကဟုတ်ကဲ့ဆိုတော့ဒီနေ့case ကတော့လေ Oh my god I'm nervous ဒီနေ့ guest ကတော့ပုံနီဒီ YOLO page ကနေပြီးတော့ပုံနီရန်သဘောကျတယ် Chris ဖြစ်ပါတယ် Come in now honey Chris say hand on singing in that do like this ငယ်ချင်းတွေနဲ့ dance like this YOLO ဖွင့်နေတယ် No Hello လာတရားဝင်တော့ပါတယ်ဆိုတော့ Chris ခုလိုမျိုးပေါ့နော်တခုတကအချိန်ပေးပြီးတော့လာလို့လေကျေးဇူးအများကြီးတင်ပါတယ် Chris ကမန္တလေးကနေပြီးရန်ကုန်ဝတီပုံမျိုးရှိုးထွက်လာဘူးလို့ခုလိုမျိုးချိန်ပေးလို့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါပြီးခါကျတော့ဟိုအခုလက်တလောဘာဒီလောက်ဖြစ်နေလဲ Chris ကလူပညာလှူရှာမှုလေးပြပါအောင်ဟုတ်Chris ကဒီလက်ရှိကChris ကြောက်ထရတော့လို့ commercial လေးရိုက်နေလေးရှင်ပေါ့နော်အဖွဲလိုက်ဆိုရင်တော့ကျွန်တော်တို့ YOLO album ထွက်ထားတယ်album full album ထွက်ထားတယ်ပေါ့နော် The Wine album ဆိုလေးထွက်ထားတယ်အဲ့ထဲမှာခုနပူနီကပြတဲ့ငွေထီးငွေမှာအဲ့လိုတချင်းတပုတ်အနေနဲ့သူကပါလာ choreography ပါတယ်အဲ့လိုလေသူ challenge လုပ်ဖို့ရှိရယ် Oh my god လုပ်မလားအခုလုပ်တက်လေငွေထီးငွေမငွေကအော်ငွေကဂျာရင်းဆက်သွားဂျာရင်းဆက်သွားအဲ့ဒီတူလေးပဲသူဒီလိုမျိုးလေး5 6 7 go ငွေထီးOh my god, I'm doing good. Which? Yes. Let's go. Oh wow. 대박. ခုမှစတွေ့ရအောင်ညောင်သားခုမှစပြီးတွတ်နေပြီအဲ့လေးထွက်ဖို့ရှိရပါခင်ဗျာဟုတ်အဲ့ဘူနီခံမလောက်ကဒီအဲ့ trend ကလေ viral ဖြစ်လောက်မယ်တလားဟိုက TikTok မှာကော Facebook မှာ Reels တင်ပါလေ viral ဖြစ်လောက်မယ်ဆို viral ဖြစ်ပါစေကိုရအဖေကမို့လို့လေအဲ့ရန်တော့ကြာဆိုအခုလိုမျိုးပေါ့နော်ပုံနေဒီ day show မှာဒါ Chris နဲ့ကအမှန်တမ်းပုံနေ season 1နဲ့လိုချင်တာဆိုတော့အခု season 2မှာရလာပြီဆိုတော့ပုံနေရလို့ပြောပါတယ်ဆိုတော့ဒီနေ့ပုံနေကိုအတူပြောမယ် topic ခေါင်းစဉ်လေးကဘာလဲဆိုတော့dating 101 dating 101ဆိုတာdating 101ဆိုတရားတယောက်နဲ့ date အဲ့လို date ရကောင်းပါမယ်နော်တကယ် date ချင်တာအချင်းပြေရဲ့ဟိုဒီဆိုကဲဆရာကြီးတရားတော် date ဘူးပေါ့ date ဘူးဒီစား101နဲ့တုံညအလဲရတုံညပုံနီလည်းတုံညပါပဲဒီနေ့ပညာယူဖို့လာတာဒီမှာအခုစားပညာမကြမဲပဲနမကြီးဆိုနမကြီးဆက်ပညာယူပါဘောနော်နွားမဖြစ်အောင်လို့ဟာဒီ show ကိုကြည့်နေတယ်မှာလို့အခြေမှာပေါ့နော်အခြေရှုံးသမားတွေဖြစ်နေတယ်မစွန်တဲ့လူတွေဆိုရင်ပိုနီကိုကြည့်ပိုနီကိုသင်ခန်းစာယူပိုနီရဲ့တလွဲတွေကိုပို့တာပိုနီကိုခနိုင်ငံလုံးကြောင်ပြောပြရဆိုတော့လေချက်တွေလည်းမရှိပါဘူးရှင်ကျမလေရောက်ဖို့လည်းမရှိတော့တော့ဘူးအကုန်ပြီဘာမှမရှိတော့နေ့လည်းတလွဲလာနိုင်မယ်ဆိုတော့ဒီနေ့ပိုနီဒီ date 101ကဘာမှလူရှင်းပြရမယ်ဆိုလို့ရှိရင်ကြတော့လို့ပေါ့ date တဲ့အခါမှာအဲ့လိုမျိုးပေါ့တရားတစ်ချက်လောက်ရှိရလား no like very is not very simple ပုံနေပြကြတည်မှာဩ date လောက်တဲ့အခါဆိုစောင်းမြန်အချက်လက်တွေ date ပုံစံတွေဘယ်လိုလဲပေါ့အဲ့ဒါကိုပြောချင်တာတည်မှာdating 101ဆိုလို့မျိုးဒီ date နဲ့ပတ်သက်တဲ့ဟွာလေးပေါ့ tips လေးတွေအဲ့လိုမျိုး tips ရတဲ့ tips တွေ oh my god အဲ့လိုငါစကားနဲ့ခက်ခဲပြတယ်ဆိုမြန်မာလူကြဘယ်လိုလဲအဲ့လိုဆိုအဲ့ပေါ့စောင့်ရ tips ကိုမြန်မာလူကြရင်စောင့်ရအချက်လက်လေးတွေပေါ့ဟုတ်တယ်ဝင်နေတာပဲလေကြားလိုက်လား tips ဆိုထိတ်တယ်ကြားလိုက်ပဲပြောနေတာဆိုတော့ခုနေ့ဒီနေ့ dating 1တော့ပထမဆုံးဘာပြောမှလဲဆိုတော့ types of dating ပေါ့နော် dating အမျိုးအစားတွေကမျိုးရှိရယ်လေမျိုး Chris ဘယ်လိုမျိုး dating မျိုးစားတွေသိထားလဲဟွာ
ဆောင်ဝင်စစ်ပြော one night stand one night stand တို့ပြီး one night stand တို့ပြီးအဲ့လို casual dating တို့ပြီးတော့အဲ့လိုမျိုး romantic dinner တို့အဲ့ဒါတော့ casual dating နဲ့မပါအောင်မယ်တင်တယ်မပါဘူးလေမပါဘူးလားဟုတ်တယ်လားall casual က romantic မဖြစ်ဘူးအော် boring မောအဲ့ဆို yeah it's so boring အဲ့ဒါမကြားဘူးလားပြောပြရပါခရစ်တိတ်ကြော်ရှိပါတကယ်မဟုတ်ငါဒီ show ကလာတဲ့လူတွေတရားမှအတွေ့အကြုံမရှိဘူးစာကြီးပဲကင်မရာရှေ့ရလို့မရှိသွားတာလည်းဖြစ်နိုင်အော်ဆိုတော့ဘယ်လိုတိုက်တော့ dating နေမှာဆိုလို့ရှိရင်အဲ့လိုမျိုးဟို casual dating အတိုင်းပဲ coffee လေးတောက်ရေးစကားပြောအလားပါတလားပါပြောပါမယ်ဟိုနောက်ဒီနောက်15ပြားလုပ်တယ်ရုပ်ရှင်ကြီးရပါလားပါတယ် movie date လည်းပါလို့ဟိုနောက်ဒီနောက်15ပြားလုပ်တယ်ပြီးအမြင့်ပြောက်လေးပေါက်တယ်casual dating ပေါ့နော်ပြီးရင်နောက်တစ်ခုကကြာတော့ပုံနီအဲ့လိုပုံနီမကြိုက်တာဟာရှိရ hook up hook up မကြိုက်ဘူးအဲ့လို hook up ရှိမယ်ကကြတော့အဲ့လိုမျိုးလားအဲ့လို application တွေပိုင်းနဲ့အဲ့လိုမျိုး application တွေပိုင်းတွေ့ပြီးမေ့နောက်ရက်ကျမေ့သွားဟုတ်တယ်အခုတွေ့ရဟိုင်းပြီးနောက်ရက်ကျမမီအဲ့တော့ဒီနေ့တွေ့လိုက်တယ်ကျင်းနေလက်ခုပ်ကြီးရဲ့လက်ခုပ်လက်ဝါးကြီးရဲ့ချင်းနေဆိုရယ်ပြီးရင်ခါကြလို့ရှိရင်နောက်နေ့ကျရင်ဘိုင်းအဲ့လိုမျိုးအမှ attach ပေးတဲ့လူကခံစားစမ်းမယ်နောက်ကျရင်လာလိမ့်မယ်လာမှာအဲ့လိုမျိုးဆိုဘယ်လိုမျိုးဆို casual dating ရှိရယ် hook up ရှိရယ်ပြီးနောက်ထပ်တစ်ခုအဲ့လိုမျိုးဘယ်လိုပြောမလဲလူကအဲ့ casual date တော်တော်များလူနောက်ပိုင်းလူတွေမှာ casual date တွေမများကြပါဘူး movie date ဆိုတဲ့ casual date ကပတ်စံကုန်နော်ကုန်တယ်နော် coffee date ဆိုတော့ဒီအလကားကြီးသွားလို့မရဘူးလေမျိုးရှင်ကြည့်မယ်ဆိုရင်လည်းဟုတ်တယ် movie ticket နဲ့ ticket ဖိုးတွေနဲ့ရှိအောင်မယ်ဆိုတော့အဲ့လိုမျိုးကုန်တယ်ဒီကိစ္စမှာရေးထားတာဆိုအဲ့လိုမျိုး hook up တွေပါတော့ဟိုစိတ်တက်တာပေါ့ hook up ကလည်းစားလို့လားဟိုတက်တာပြပါလေရှင်အိမ်မှာအားရင်တော့တမျိုးပါတော့အိမ်မှာအမေတို့မရှိဘူးလာလို့ရတယ်ရဥစားလိမ္မာအိမ်မှာမိသားစုနဲ့နေတာမရအဲ့လိုမျိုးကျွန်မတော်နေတယ်နော်hook up တော့မလို့ရှင်ပါဘူးမဟုတ်တိုင်းပဲတော်နေနေတာအဲ့ hook up ကတော့တက်တော့ဆို hook up ရှိပဲပြီးရင်နောက်တစ်ခုကကြတော့ဟာလေ casual date ရှိမှာ hook up ရှိမယ်ပြီးရင်ပြင်ပါလေအော်virtual dating ကကြာလို့မို့ line ဟိုကနေအရင်တွဲကြည့်တာပေါ့နော်ဟို virtual dating ဆိုတာလေဘယ်လိုမျိုးကြီး zoom မှာညာလည်းမဟုတ်သေးဘူးကွာကို line ဟိုကနေလို့ဖုန်းလေးပြောဘူးတာမျိုး video call လေးပြောဘူးတာမျိုးအစစ်ဟုတ်မဟုတ်ပါလို့သိတာ video call ကျွန်တော်သိတာဟိုအပြင်မှာ video call နဲ့ video call လည်းမခံဘူးဆိုရင်တော့တတိထားတော့ဟုတ်တယ်သိထားတော့ကျိုးအပြင်ရောက်တဲ့ခါမှာခါဓမြရပိုင်တိုက်နေဦးမယ်နော်လို့စိတ်ပိုင်ခတ်ပြီးလှုပ်သွားအောင်ပတ်စံနှိုက်ပါပြောပါရဲ့နှိုက်တာဆိုပတ်စံမှာဆိုvirtual dating ကအတိတ်လို့ကျန်တယ်ဆို virtual dating လုပ်ချင်တယ်ဆိုလို့ရှိရင်เนาะအတိတ်မှာလာလို့ရပါရီစားရှိလားရီစားလုပ်ချင်တယ်ဆိုလို့ရှိရင်เนาะ update website မှာ registration လေးသွင်းလို့ရပါပြီဆိုကောင်းလေးတွေကောင်းမလေးတွေအလိုရှိရလူနဲ့တွေ့ပြီးတော့စင်ပြေကြပါစေအားကြပါဆို virtual date ပြခိုင်နောက်ကကြတော့ group dating ပြောရတယ်နည်းနည်းလေး sounds kind of wrong group dating ဟာlook voilà no I'm not picturing anything group like date လောက်ကြလို့ဟုတ်တယ်ဟိုမှာအစုလိုက်ကြည့်ပါကောင်လေး3ယောက်ဟိုဘက်ကကောင်မလေး3ယောက်အဲ့လိုမျိုးတွေ့ပြီး date ကြတာကွာ group dating တော့လို့ခင်မိရပဲ not the group style လာjust casually hang out လုပ်တာအပြုံလိုက်ကြီးအုပ်လိုက်ကြီးဟုတ်တယ်အပြုံလိုက်အုပ်လိုက်ကြီးတော့ဆိုရင်တော့6ရောက်ဖြစ်ပါမယ်6ရောက်လို့ဆိုလဲကြတာအော်ပြောကြတော့ဟင်းတော့လက်ဟိုပြောကြတော့ကောင်းမယ်ဟုတ်တယ်အဲ့လိုအော်ဒီလိုနေမှာအဲ့3ရောက်သွားပြီးတော့မှ3ရောက်ဒီမှာစိတ်ဝင်စားလူချင်းတွေ့မှာပြီးတော့ private မှာလို့စာတွေပါပြန်ပို့ပြီးတော့ဟုတ်တယ်ခိုင်းအဲ့3ရောက်နဲ့သွား3ရောက်နဲ့ဤစားဖြစ်တော့မဟုတ်လားဟုတ်လားလေပြခါကြလို့ရှင်တယ်မှာ3ရောက်ထဲမှာတယောက်တည်းဝိုင်းပြီးစိတ်ဝင်စားလည်းဖြစ်နိုင်တယ်လေအော်အဲ့လိုမှအားလည်း group hangout သဘောပါပဲ ဟုတ်တယ်အဲ့လိုမျိုး dating group ဆိုနေ awkward တာနဲမယ်ပေါ့အဲ့လိုမျိုးဟုတ်တယ်ဘာမှပြောစရာမရှိဘူးဆိုတော့ဘေးက9ယောက်ပြောနေဟာအဲ့လိုကြီးနေလို့ရပါတော့ဟုတ်တယ်ကိုကစားနေလူချက်တဲ့လူဆိုလို့ရှိရင်ဘေးနားနေညာဟီးဟာလို့ထိုင်ပြီးဟီးဟာလို့လို့ရတကူတော့ကောင်းတယ်ဆိုအဲ့လိုမျိုးရှာအဲ့လိုမျိုးခုနဟီးဟာဆိုလို့အဲ့လိုမျိုးက group dating ကြတော့ခုန Chris ပြောလို့ awkward တိတ်မဖြစ်တော့ဘာလို့ကိုမျိုးဒီ date တဲ့ခါမှာ awkward ဖြစ်တဲ့ moment တွေရှိ awkward ဆိုတာဘယ်လိုလဲဘာလဲမျိုးလဲရောက်တာနဲ့
ဟုတ်တယ်ကတိကောက်ဖြစ်တယ်အဲ့လိုမျိုးဘာသာများမှာဆိုတော့ခက်ပုံဆိုခုစတွေ့တယ်ဒါပေမဲ့အောက်ကမဖြစ်ဘူးဖြစ်ခဲ့ရင်တော့ဒီလိုကြီးဖြစ်နေမှာပေါ့လို့ရတယ်အဲ့လိုလေခရစ်အခုရှိုးလာပြီလို့ကျေးဇူးများကြီးတင်ပါတယ်နော်ဟိုဒီနေ့ခရစ်နဲ့ပူနီပြောမဲ့အကြောင်းဟိုဟာပေါ့ဒိတ်တင်အကြောင်းပြောမှာပေါ့နော်ဘာလုံးနေလဲအဲ့လိုရောအောက်ကရောချင်းမကိုင်မီလက်မကိုင်မီဘာပြောရမလဲဒီမျက်လုံးနေလဲကစားနေပြီနော်အဲ့လိုမှန်တယ်အောက်ကဒိတ်တင်မျက်လုံးနှစ်ခုကဒီလိုမကြည့်ရဲဘူးအောက်ကဟုတ်တယ်အဲ့လိုမီနီစက္ကန့်ပဲစိုင်ပြတယ်လို့ချင်းအဲ့လိုမျိုးပါနော်အောက်ကဖြစ်တာဒိတ်လို့ first date ဒီမှာများမယ်ထင်တယ်အောက်က Chris ကလို့အောက်ကဖြစ်ဘူးရဲ့ချိန်နေမျိုးချိန်ကားရှိခဲ့လားဘာပွနေရင်တော့ကြာဆိုပွနီလည်းအဲ့လိုအောက်ကဖြစ်ခဲ့ဘူးအချိန်နေရှိရကွာပွနီကကြတော့အဲ့လိုမျိုးပွနီအပြင်မှာရှက်တယ်လူတွေဒါပြောရင်မယုံကြအောင်အဲ့လို date ဆိုလို့ရှိရင်တကယ်ချင်းလိုမျိုးကိစ္စမျိုး date မျိုးဆိုရင်ရှက်တယ်ပွနီကအဲ့တော့ကတွေ့ရကြတော့ဒါလူနှစ်ယောက်ကဒီနေ့မှာဇလန်းကနှစ်ခုလူနှစ်ယောက်ကမတူဘူးအဲ့တော့က तू ကလည်းရှက်တယ်ပွနီကလည်းရှက်တယ်ဆိုခရီးကမရောက်တော့ဘူးကျမစကားပြောမှဟာလိုက်သူမျက်နှာကြီးဝယ်လွဲသွားလိုက်သူစကားပြောဟာလိုက်ကျမခေါင်းငုံနေနေဆိုအဲ့လိုအောက်ကွက်ဖြစ်တယ်ပြီးတော့ကြောက်လေသူကဟိုဖုန်းထဲမှာစကားပြောတော့အိုးစကား share ပြောတာကွာအဲ့ဆိုဘာဘုန်းကြီး virtual dating went wrong ပေါ့ဘာကြောင့်အပြင်မှာတွေ့ရအဲ့လေ virtual မှာကြာဘာကြောင့်လဲဟီဟာလေခုနပြော virtual ဆိုအပြင်မှာတွေ့အောက်ကမဖြစ်တော့ဘူးဆိုဒါပေမဲ့ကိုက virtual ပြင်မဲ့လည်းဖြစ်တယ်ဒါတွေ့ရတော့ဇာလည်းပြောတော့လေပုနေမျက်လုံးကိုမကြည့်ဘူးပုနေလည်းသူ့မျက်လုံးကိုကြည့်ပြတာအဲ့လိုမျိုးဟိုအဲ့တော့ဆိုလို့ရှိရင် coffee ရကွာဟိုကတော့မှာ espresso မှာအဲ့ဒါဟိုပုနေရဲ့တဆုပ်လောက်ဆုပ်ကြည့်မလားတဲ့ noပွေရနားလေတယ်မှာနည်းနည်းစောင့်ကြည့်မလားနည်းစောင့်စိုးတော့သူကနေတောက်ကြည့်ကွယ်သူကနေတောက်ကြည့်ကွယ်ဆိုမြည်ကြည့်ပွနေကြအဲ့တော့ဗာလဲပွနီမှာမာချာလာတေးမှာပွနီညာချိုလေးအဲ့ဒါသူကတိုက်ဆိုအဲ့ဒီမှာတောက်နေတယ်ပြီးတော့ခါလိုက်တာဟဲ့ espresso ကမာရှက်တယ်လားခါတယ်ပြောလို့ရှိရင်ကောင်းကောင်းမီယွန်တောက်ဘူးလားဆိုပြပါမှာဆိုလို့လေရလို့မျိုးချတယ်အညက်ချင်းနေပဲတွေ့ရတညာလို့အိတ်မပြောဘူးကော်ဖီကြောင့်လည်းကြောက်နေအဲ့လိုမျိုးအောက်ကွက်မိုးမဲနေရှိခဲ့တယ်ကွာအဲ့လိုအတင်းတောက်လိုက်ရသူကလည်းပိုနေဟာဟိုယူတောက်ပြီးတော့သူကလည်းချိုတာကိုပြောပြောအဲ့လေလေကောင်းနေတဲ့စိမ့်စိမ့်လေးတော့အဲ့လိုမျိုးအောက်ကွက်မိုးမဲနေရှိခဲ့တဲ့အဲ့လိုလေ80 87အမေအဲ့လိုခစားလို့စားတောက်ဆိုင်နေပိုင်းမှာဆိုရင်ဆိုအများဆုံးဖြစ်နေကြလို့အဲ့လို menu ကြီးစောက်ကြည့်လဲမှာချောက်ကြီးမှာလေရအရှင်မှာဘာစားခြင်းဟိုစားခဲ့မစားခဲ့အဲ့လိုမျိုး moment ကိုအဲ့လိုမှားခင်ပါတယ်ဟိုအဲ့မှာလဲနေပြီလို့ပြီးရင် နောက်ထပ်ပို့ဆွဲဟာပါဆိုတော့မှားလိုက်ပြီ waiter လာတဲ့အချိန်မှာတော့နည်းနည်း relief ဖြစ်သွားပြီမဟုတ်ညီမထားလေးယူမယ်နော်ဆိုနည်းနည်းကွာပြန်ပြီးမှဖြစ်တယ်ဒါပေမဲ့အဲ့ဒါပြီးထွက်သွားပြီးလာမချခင်အစိုးဆုံးအချိန်ပဲဖုန်းသုံးနေလည်းမကောင်းကွာဖုန်းသုံးနေလည်းမကောင်းသူ့ attention မရှိဘူးလားဆိုတော့အဲ့လိုဆိုတော့လည်းမဟုတ်ဒီမှာကြုံကြည်ရဆိုပြီးဖုန်းထဲဟာတခုခုပြဖို့အထိလဲတွေးရပုမနေဘူးဆိုတော့ဒါမျိုးကြီးပဲနည်းနည်းနောက်ကြောက်ရတယ်အဲ့လိုလေတဲ့အဲ့လိုအောက်ကွက်ဝင်မယ် first date မှာတော့ကြုံကြမှာတော်တော်များများနော်ကြုံကြအဲ့လိုမျိုးလေချို့ကြအဲ့လိုဖုန်းအဲ့လိုကိစ္စလဲလေတခုရှိရတယ်လူတွေရတယ်သလားဟိုဘယ်လိုလဲ first date မှာလေမနိုင်ဘူး honest ပဲချို့ကြ honest မဖြစ်ဘူးတဲ့ပါကိုပူနီလောက်တဲ့အပြုတ်မှုကြောင့်ကွာတယောက်က तू ကဟိုတော်တာမရှိဘူးမကြိုက်ဘူး तू ပြောလို့ရတယ်မပြောဘဲနဲ့လေမြုံလာပြီးတော့နောက်ကျမှလေပေါင်းပြီးပြောတဲ့ဟာမျိုးရှိရလေအဲ့ဒါတော့အစင်တော့မပြေဘူးအဲ့လိုမျိုးကအဲ့ dating မှာလေအဲ့လိုအပွင့်လင်းမရှိရလဲလေလို့တဓာကြီးလို့အတားစီးလို့ဖြစ်နေတာအဲ့ဒါတခုရောရှိရအဲ့လိုမျိုးပွင့်လင်းလေးမရှိရဘူးပေါ့နော်ဆိုတော့Chris အနေနဲ့ရောအဲ့လိုမျိုး dating ပတ်သက်ပြီးအဲ့လိုအတားစီးတခုဆိုဘာဖြစ်လဲ Chris အတွက်ဟိုဘယ်ကအတားစီးဖြစ်စေလဲ date တခုကိုအဆင်ပြေသွားဖို့အတားစီးလားအဲ့လိုတော့မရှိလောက်ဘူးထင်တယ်ဟုတ်တယ်သဘောကျရသူရှင်တော့ဆိုရင်တော့ဗောနော်အဲ့လိုမျိုး casual dating ကိုအရင်ရွေးဖြစ်မယ်လို့ထင်တယ်အဲ့တော့ Chris ကအဲ့လိုမျိုးတငယ်ချင်းဖြစ်ရတာကိုကြိုက်တယ်တငယ်ချင်းဖြစ်ရကြိုက်တယ်ဘာလို့ဆိုတငယ်ချင်းဖြစ်လိုက်တာနဲ့ဆိုတော့နည်းနည်းပူပြီးလွတ်လပ်ပေါ်ပါွားရဟုတ်တယ်ထင်တယ်ကွာအဲ့လိုဆိုတော့တငယ်ချင်းအရင်ဖြစ်လိုက်ပြီးရင်းနှီးသွားရင်ပို့ပြီးတော့ဒီနောက်ထပ်ပို့ပြီး expressive feeling တွေကပို့ပြီးလှုပ်လို့လမ်းပွင့်သွားတယ်လို့ထင်တယ်အဲ့တော့ကျွန်တော်ဆိုရင်တော့အဲ့လို casual dating ကိုစလုပ်ဖြစ်မယ်လို့ထင်တယ်နည်းနည်းပဲအချိန်ယူပြီးတောင်းတကြောက်တိလို့ရပါဗောဟိုကြီးစားတန်းဖြစ်သွားရတော့ဖြစ်သွားတော့မှသူ့အချက်ကိုမကြိုက်ဘူးသူလို့ရှိရင်နည်းနည်းဖြတ်ရတာခက်တယ်အဲ့လိုမျိုးအဲ့ဖြတ်ရခက်တာမှာပုံရကြလို့ဖြတ်ရတာဟိုပြောပါကလို့သူများဖြတ်လို့ရှိရင်ကွာတော်နဲ့ပုံနဲ့မပြတ်ချင်ဘူးအဲ့လိုလူမျိုးလေဆိုတော့အဲ့ဒါကြောင့်အဲ့လိုမျိုး dating က attach ဖြစ်တဲ့ type လားလို့ဟုတ်တယ်
ဟိုဘက်ကကြာဂျိုင်းမဲ့ဟိုင်းဖုန်နီဆိုရင်ဖုန်နီကမဖြစ်တော့ yes ဟိုဂျိုင်းမဲ့ဟိုင်းဖုန်နီထားပါတော့ဟိုဘက်ကအဖူကြီးအားလုံးကြော်လေးကောင်းတယ်စားကြည့်ဆိုခွန်ကျန်းကျမအားလုံးကြော်ဝါဖို့သတိမရတော့တဲပုံနေမှာဟိုကဒါပဲရှိတယ်မဟုတ်ဟိုကဒါပဲရှိတယ်အော်ဟိုနီမှမထမဆုံးတွေ့ရနော်မင်းဝိုင်းပုံနီခုနကဒီလိုအဲ့လိုဖြစ်တစ်လုံးလုံးပေးလိုက်ပြီတစ်လုံးလုံးပေးလိုက်ပြီအဲ့လိုမျိုးတစ်လုံးလုံးပေးလိုက်ပြီကွယ်အဲ့လိုမျိုး attach ဖြစ်တယ်ပေါ့နော်ဆိုတော့ casual dating ကတော့ကောင်းပါတယ်ဒါပေမဲ့ပုံရ casual dating မကြိုက်ဘူးမရကိုဒီမှာ casual ဆိုတာမရှိဘူးအဲ့လိုမျိုး nothing casual about pony it's very serious အားကြောင့်မို့လဲ serious ဖြစ်လို့လဲစီတေးနေနော်မဥမာယူစားပါကလေးတွေပုံရိုဒီအဲ့ဟို dating နဲ့ပတ်သက်ပြီး social media မှာခစ်စားတယ်ပေါ့နော်လူတွေလေတို့လေ green flag red flag အဲ့ red flag ဖြစ်တာဂုံကြတယ်ဆိုတော့green flag red flag ဟိုခရစ်ရဲ့အကောင့်ထဲမှာလေဟိုအဲ့လိုမျိုးပေါ့ငါ red flag ဆိုအဲ့လိုလေးတားရှဲကြတယ် red flag ဖြစ်ချင်ကြတယ်အဲ့လိုအဲ့နဲ့ခရစ်ကြည့်တော့ red flag ဆိုတာအဲ့လိုမျိုးပလေးတဲ့တိုက်ပါအထာကြရောအဲ့လိုဆိုအဲ့လိုအထာကြချင်တာအကောင့်နဲ့ဆိုတော့များဟာ red flag ဆိုတာငါပဲဆိုအဲ့လိုမျိုးလေး share ကြတော့အဲ့ဒါ red flag ကိုလည်းရင်းနေတယ်ဘယ်သူမှတော့ကိုယ့်ကို green flag ဆိုတော့မ share တာမတွေ့တော့ခရစ်red flag ခင်ဗျဒီလိုထင်လိုက်တာအစားတော့အော်နီးနဲ့အစ red flag green flag ဆိုတော့ဟိုပါမီး point ပေါ့နော်မီးပါမီးနီစဲအဲ့လိုမျိုးထင်တာပေါ့နော် red flag ဆိုတာအနီဆိုတာဟာလုံးဝသူ့မလာနဲ့ပေါ့သူ့စီမသွားနဲ့သူက dangerous ဖြစ်တယ် he's dangerous she's dangerous ပေါ့အဲ့လိုမျိုးထင်တာအဲ့ဒါက green ကိုလည်းအဆိုးပဲထင်တာ red ရော green ရောမှာဆိုးတဲ့ပုံမတူတဲ့အဆိုးတွေလို့ထင်တာ green ကြမီးစိမ့်ပြီလားအကုန်လုံးဟေးအဲ့လိုမျိုးလေမီးစိမ့်ပြီလားဟိုဘက်မှာရက်နေကားတွေအကုန်လုံးဝင်လို့ရပြီအဲ့လိုထင်တာလေ no it doesn't work that way babe green flag ဆိုတာရှိသမျှကားကိုလာခိုင်းပြီးတော့ရှိသမျှညလိုက်သွားမယ်ဈေးခွေးကိုပြောတာမဟုတ်ဘူးချို့ကြည့်မှာဈေးခွေးမှရေးရှိရတယ်ဘသူဟောပါသွားတာလေဘသူပုတ်ပေးရအစားတွေ့ပြီးတော့အဲ့လိုမဟုတ်ဘူးမလေးအဲ့လိုတရားတော့မယ်ဆိုတော့အဲ့လိုတင်တာလို့ပြော green flag ဆိုတာကောင်းတဲ့ behavior ရှိရလူပြောတာထားပါတော့အချိန်နောက်မကြဘူးကိုယ့်ရဲ့ဒီ partner ပေါ်ကိုလေးစားမှုရှိရဲ့ပြီးတခုခုအဲ့လိုပေါ့မှားနေတဲ့အခါဆိုလို့ရှိရင်ကြက်မှာဟိုလိုစိတ်ဆိုးပြီးတော့လေပြစ်ထားလိုက်တာတဲ့ဟိုစိတ်ဆုံးခဏပြက်ခါကြလို့ရှိရင်ဒါတို့စိတ်ဆိုးရဒါဘယ်လိုဖြည့်ရှင်းမဲ့အဲ့လိုမျိုး communication ကောင်းတဲ့လူမျိုးအဲ့လိုမျိုး green flag ပေါ့နော်ချို red flag ကကြအဲ့လိုမျိုး red flag က negative ဖြစ်တာပေါ့negative ဖြစ်တယ် cheat လောက်တာလို့မျိုးမာယာများတာတို့မာယာများဟုတ်တယ်ဟိုဆရာရှိတာအဲ့လိုမျိုးဟုတ်တယ်အဲ့လိုမျိုးပြီးပလေးတာပေါ့ဟုတ်တယ်ပြီးလူတစ်ဖက်ကခါလာချက်ကိုမစင်စားပဲနဲ့ကွာကိုဟာပဲကိုဦးစားပေးလောက်တာအဲ့ကြတော့သူအဲ့လိုမျိုးနဲ့ကောင်းတဲ့ positive ဟိုပါပေါ့နော်ရှင်ပြောဆိုကိုနီက green လားI'm a stupid bitch. That's who I am. Green ဆိုတာတဲ့ red lemon green lemon stupid ကိုဖြစ်တာခုနကပြောသွားလို့ပဲတစ်ဖက်က green လေးပြရနဲ့သူကကြော့ဖြစ်လိုက်တော့အဲ့လိုမျိုးဆိုအစဉ်မျိုးဆို Chris ကရော how would you describe yourself ဟိုကဟိုပါပေါ့နော် pink flag လို့ရှိတာဆိုသူကပန်းရောင်လေးကြိုက်တာဆို pink I think you're a red flag မဟုတ်ဘူးနော်Cause look at you နီယာဝတ်ထားတော့နီယာပေါ့ခုစားဒါပေမဲ့ red flag ဖြစ်ဖို့ကလည်းမလွယ်ဘူးဟိုပလေးမယ်ဆိုလည်းပလေးရမဲ့လူလည်းရှိအောင်မလေကိုပြုတ်ကလေးတက်အောင်မနော်ကိုကစားရမဲ့သူလည်းရှိအောင်မအဲ့တယ်မလား basketball တစ်လုံးပေးပြီး basketball မပုတ်တိုင်အဆင်မပြေနေဘူးအဲ့လိုမျိုးပေါ့နော်ဒါ basketball မဆော့တယ်ဘူးတကယ်ပြအဲ့လိုမျိုးဆိုဖြစ်ချင်ပါတယ်ခုစားသူတို့လိုမျိုး share ချင်တာပေါ့ So you're not good with the balls Yeah I mean playing ballတော့မလိုက်လေးတဲ့နီးတွေကိုတင်ရအောင်မထင်နဲ့ reflect ဖြစ်ဖို့ကိုလို့ဆိုတော့ green လားဆိုတော့လည်းမဟုတ်ပြန်ဘူးလားလေဆိုတော့ပူနီကိုအခုဒီမှာကြတော့ Chris ကိုမေးဖို့ပေါ့နော်ဆိုတော့ပူနီရဲ့ crew ရဲ့တိုင်ပင်ပြီးတော့မေးခွန်းလေးပူနီကိုလောက်ထားတယ်ဆိုတော့အဲ့မေးခွန်းတွေကိုမေးပြီးတော့ပူနီကို rank နေချိန်မယ်ပေါ့နော်ဘယ်ဟာတီးခံလို့ရမလဲ date လောက်တဲ့အခါဘယ်ဟာတီးခံလို့မရဘူးလဲပေါ့အဲ့လို first date မှာလေဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့မေးမယ် sorry ready ready this is spicy let's go ဆိုတော့ကိုနဲ့ date နေလူကကွယ် first date မှာဟိုညအိတ်စာနှုတ်ကြ no I haven't even said anything အဲ့လိုကွာနောက်ကြပါလို့နိုင်ဝက်နောက်ကြတယ်တဲ့တရားထားနောက်ကြလို့နိုင်ဝက်ပဲလားရပါတယ်
ကိုနီ9နိုင်လောက်ဆောင်နေကိစ္စမရှိ ဟုတ်ပါအကြမလာတော့ပဲ cancel မှာလာလို့ ghost သွားရင်တော့မရအောင်ကိုကတော့တရကြီး ghost ပြန်လုပ်ပြီးလိုက်ချောင်းမှာ အိုးဝါကောင်းတယ်လက်စားဆိုချိန်နေအဲ့ဆို how would you rank it from 1 to 5တိကနေ1ကအဆိုးဆုံး5က1အနည်းဆုံးနော်1အနည်းဆုံး4နောက်ဆိုရနော် okay နောက်ကကြတော့ oh my god I hate this ကိုနဲ့ date နေရသူကအော်ကိုနီက rank ပြမေ့ွာကိုနီနဲ့အဲ့နောက်ကြရတော့တိတ်နော်နိုင်ဝက်လောက်ကတော့တိတ်ပါပါကျွေးလောက်ကစာမဖွဲ့မခက်နေတယ်ဟမ်4ကကျွန်တော်အရင်များဟိုစစ်တိုင်းကိစ္စမရှိလေလားဟိုကိုဟိုနဲ့ကိုပဲလေတော့ကိုနဲ့ date နေရလူကတဲ့ date နေတဲ့အချိန်မှာသူ့ရဲ့အရင်ရီးစားအကြောင်းပြောတယ်ဟို1မဟုတ်ညောက်ကလိုင်းလန်တစ်ကနေ9ကွယ်တစ်ကနေတယ်9အဆိုးဆုံးအဆိုးဆုံး5အဲ့ဆိုခုနဟာ2လောက်ဖြစ်မှာ2ကပုံနေ2ပဲအဲ့ဒီဟာလည်း2ပဲ5ပဲဟုတ်ဆိုကွယ် date တယ်ဆိုရနှစ်ယောက်လုံးစိတ်ဝင်စားလို့တွေ့ရကွယ်ဘာလို့ရင်ကြီးစားအကြောင်းလာပြောမှလဲမသိဘူးရင်မရှိတဲ့လူမျိုးပဲတွေ့ချင်တယ်အဲ့ဆိုလို့ရှိရင်တော့အတမ်းပြည့်ခလေးအတမ်းပြပြတယ်ခုမှလေခလေးလေတော့တမပြည့်တဲ့ခလေးလေရီစားရှိပွဲနော်ကိုယ်လည်းမရှိပွဲမရှိရဟိုလည်းတန်းထင်တာဒီလိုလဲဖြစ်ရတယ်ဒီလားအဲ့လေဟိုပါလေရီစားဟောင်းအကြောင်းထွက်လာတာလေအရန် awkward လုံးပြီးတော့လေထွက်လာပြောကြစကားရှာလားမသိဘူးအဲ့လိုထင်တယ်ဟုတ်ကဲ့စားဒီလားအဲ့လိုတခြားပြောစရာလည်းမရှိတော့အဲ့လိုအရန် serious ဖြစ်တဲ့ person ဖြစ်နေတော့သူကအဲ့လိုပြောစရာမရှိတော့ဟိုလေအရင်လူနဲ့အဲ့လိုပြောမိသွားပါဒါပေမဲ့အဲ့လိုသူကအဲ့လိုတားဆီးလိုက်နေတဲ့ mind control လည်းမရှိနေဘူးသူအားနေချက်ကအဲ့လိုဆိုတော့သူကအရင်ကြီးစားတော့လေစိတ်ကူးထဲမှာလို့ဖြစ်နေဒါပေမဲ့အဲ့တော့ဒီညောင်လာဘူးရဲ့အဲ့လိုမျိုးပြောမိသွားလို့ထင်တယ်တမင်တက်ပြောနေတာအဲ့လိုအရင်စိုးတာပဲဒါပေမဲ့ဘလို့နေနေ fight ပဲခစားဟုတ်တယ်မကြိုက်ဘူးမပြောနဲ့ဟာကိစ္စလာပြောမှအရင်စားကြောင့်မမေ့နိုင်နဲ့ပြန်သွားလိုက်ကွယ်ဟုတ်တယ်ဟာပြန်မနဲ့နေပါ because I like it now date မှာကွာနှစ်ယောက်လုံးရဲ့အတိ like နော်တေးကိုနဲ့လေတကယ်ကြီးတယောက်ပါလာ mutual friend မဟုတ် Chris နဲ့ Hunter လည်းတည်ရပူနီယာလည်း Hunter ကိုလည်းတည်ရဆိုတော့အဲ့လိုမျိုးကိုယ်ညောင်လည်း mutual friend ပါကွာပါလာမယ်ဆိုတော့ကိုနဲ့ date ကို date နဲ့လူကအဲ့လူရဲ့အဲ့အလေးယူတိတ်ထားပေးမယ်ဆိုရင်ရောအဆင်ပြေလားဘာလို့တိတ်ရလဲအဲ့ကိုအဲ့ဒီမှာဘာပါလဲအေးတော့ဘာလို့ကောက်ကိုမသိနိုင်ဘူးနေဆိုင်ထမ်းတာလည်းမဟုတ်ဘူးပဲပြောချင်တာသိလားဟိုလေအရင်ခါရိုးကျိုးမတက်လေးတဲ့ဟာဆိုရင်တော့တမျိုးပေါ့အဲ့လိုမျိုးကုတယ်ပြရဆိုတော့ဒါပေမဲ့အဲ့လိုမျိုးအေးနော်အိတ်တယ်ပြန်နည်းနည်းထူးဆန်းအဲ့ဆမ်မသိရတော့ဝရောင်းနေရကွယ်သိလားဘာလို့တယ်အဲ့ဘုန်းကြီးကခေါက်ကြတိုင်ထားတာဘုန်းကြီးကွာနာရေလေးနဲ့ရှင်းတာရေမဟုတ်တယ် just alcohol သူကရေတောက်တာဘုန်းကြီးကသူကရတယ်မတည့်ဘူးဟုတ်တယ်ဘုန်းကြီးကွာအဲ့လိုမျိုးကိုကြိုက်တဲ့လူကလေတခြားတယောက်ပေါ်ဂယူးဆိုင်ပေးရဆိုလို့ရှိရင်အဆင်မပြေဘူးဘယ်လိုလူမျိုးကြိုက်လဲဆိုတော့တော်လောကလုံးတဲ့သူကဖားကောင်းကိုနေနဲ့မင်းသားဖြစ်နေရတယ်သိရမလားကိုအတွက်ကတော့ကောင်းနေရမှာတော်တော်လောက်ဆိုအဲ့လိုမျိုးဆိုတော့ Chris အဲ့ဒါကိုဘယ်လို rank လုပ်ဟိုပါအကြောင်းရင်းကိုမသိရသေးဘူးဆိုတော့3လောက်ပဲထားပြီ3လောက်ပူနီယာတလားရှာအောင်မယ်လေပူနီယာ4လောက်ထားမယ်အဲ့ဆိုဟိုကိုယ် instinct မှာတည်ရင်ဒီနောက်ကတိတ်တော့မဟုတ်တော့ဘူးရှေ့ဆိုတငယ်ချင်းဟိုနောက်ဆိုရင်တော့လေကစနေပိုင်းဆိုရင်တော့တည်တယ်မျိုးရှက်ပါနော်ဆိုတော့နောက်ခါကျကိုနဲ့ date နေတဲ့လူအားတဲ့ date နေတဲ့အချိန်မှာသူ့အမေနဲ့ဖုန်းခဏခဏသွားပြောမမဘိုင်းမော်ဟုတ်ကွာဒါမဲ့ဟိုပါဘောခဏဆိုရင်တော့ဒါမဲ့ဟိုပါဘောအကြောင်းရင်းလည်းသိကျင်တယ်ပေါ့ခစားအိမ်ကတကယ်အဲ့လိုအရေးကြီးကိစ္စတစ်ခုခုရှိလို့ခဏဆက်တာလားဒါမှမဟုတ်အဲ့လိုမျိုး plan check နေရလားအဲ့လိုမျိုးခစားအဲ့လိုအိမ်ကလူကြီးရလို့အရန်ဟိုဟာ control အရန်လုပ်ပြီးတော့လို့လေဘာလို့လဲတားပါလဲအဲ့လိုမျိုးမြဲ check နေရင်တော့ကိုနဲ့လဲစင်မပြေလောက်ဘူးလို့ထင်တယ်လीနော်ကိုကြီးကတော့အိမ်မပိုင်တဲ့လူဆိုရင်တော့ fight ပဲလုံးဝဒီတိုက်ရွယ်ရောက်နေပြီကွယ်I'm going to be 25ဆိုတော့တွဲလူကလည်းဒီတိုက်ရွယ်ဝင်ညမှန်တွဲရဒီတိုက်ရောက်နေအိမ်မပိုင်နေဘူးဆိုရင်တော့နေလိုက်တော့5 out 2ပဲပြီးတော့နောက်တစ်ခုကကြတော့သူရုံးစင်းတဲ့ခါမှာ date ဖို့လို့ကွာ16လမှချိန်နိုင်ကိုနဲ့ date နေတဲ့တယောက်ကရုံးကလှုပ်ဖို့ကင်ဘက်ကိုတဲ့18လမ်းကိုကားနဲ့လိုက်ပို့ပြီးမှကိုစီကိုနောက်မှလာတယ်တဲ့he's been a good friend way too good ဘာလို့ဒီလိုလဲဖြစ်လာတယ်ဆိုကျွန်တော်ဆိုဟိုတစ်ချိန်တစ်ခေါက်တော့ဆိုအဲ့လိုမျိုးဟို KP ရေးတဲ့နေ cash မထုတ်ထားတော့တက်စီကပေးဖို့ပတ်စံမရှိရလို့ကားချုံလိုက်စီးလိုက်တာရှိရဲဆိုတော့အဲ့လိုရိုးသားနေရင်တော့တစ်မျိုးပေါ့
အဲ့မှာနော်ဒါလူတစ်ခါသားပေါ့ဒါပေမဲ့အဲ့ဒါကို partner ပုံမှာပို့ပြီးတော့ဒါပေမဲ့လည်း first date မှာလာတော့မဟုတ်လို့ relationship first date မှာ first date မှာဆိုရင်တော့ဘယ်လိုပြောတိတ်ဒါပေမဲ့အရန်တော့ကျွန်တော်စိတ်ထဲမှာဟိုလိုမျိုးစိတ်ရှုပ်သွားတာမရှိဘူးရာကိုအဲ့ကိုပါ18လည်းမနေခဲ့ရင်ပြီးရောနော်ချပြီးတော့ချပေးခဲ့လေကိုပါမနေခဲ့ရင်တော့လူတော့ရအောင်တော့လာခဲ့ကိုရအဲ့လိုဆိုရင်စိတ်ပြီးတယ်အဲ့လိုဆိုရင်တော့ခရစ်စ3ပေါ့တိတ်တော့မကြိုက်ဘူးနည်းနည်းတော့ပြဿနာရှာမယ်ဒါပေမဲ့3ပေါ့ပနီကတော့4လောက်ပေါ့နော်ဒါပေမဲ့ကျွန်တော်တော့မကြိုက်ဘူးပေါ့တိတောင်မတိလိုက်ဘူးထင်တာတိလိုက်မှာမဟုတ်ဘူးထင်တာပဲ19လမ်းမှာလူကိုယ်တိုင်ဝင်ပို့ခဲ့လားလူပဲချခဲ့တာလား19လမ်း10နိုင်လောက်ကလေးရောက်ဗီဒီယို7လောက်မှရောက်တာလားမသိဘူး2နိုင်လောက်တိုင်းမှာ busy ဖြစ်သွားတယ်လေတွေ့ပူအောင်လုပ်နေရဘာလို့ကိုလည်းတွေ့ဖို့လို့စိတ်ကိုပြင်းစင်ညာပြောပါတယ်ခုလိုမျိုးခုလည်း Chris လည်းမလို့အောင်မြင်တဲ့ entertainer နှောင်းနဲ့တွေ့ရမှာဆိုတော့ရှိန်ပါပေါ့နော်အဲ့လိုမျိုးရှာအဲ့လိုမျိုးမသွေးဘူးလွန်သွားရင်တော့တက်နိုင်ပေါ့နော်ဆိုတော့အဲ့တခုရှိရယ်3ပနီရောအကြောင်းမသိရလို့3 4လောက်တော့ထားမှာလို့ဆိုတော့ဒိတ်မှာကွယ်ရုံဝဟာမကိုပြောခဲ့ပေါ့ဟဲ့ငါသွားရင်လည်းလိုက်ညနေပြန်ရင်လို့ပြန်ပြောခဲ့ရမယ့်ကိစ္စကိုဘာကောင်းဝင်ကားကြုံဝင်ပို့မှာကြိုက်ဘူးလိုမျိုးဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့ဒါကတော့ဒီ rank ဒါပနီယို rank ထားပါအဲ့ဒီ high ထဲမှာ Chris မကြိုက်ဆုံးပါလေရီဇာဟောင်းကြောင့်ပြောရဟာတူပဲအဲ့တူပဲအဲ့ဒါကိုမကြိုက်ကျန်တာကတော့ပနီယိုအဆင်ပြေဆိုတော့ကိုလည်းတိမှာမဟုတ်ပါဘူးအေးလေကိုလည်းတိမှာမဟုတ်အဲ့ဘာလဲသူတို့ rule တိမှာလေကိုတိကျတဲ့လူကလောက်ချင်တဲ့လူကလောက်သွားမှာပြောမှာတော့မဟုတ်ဘူးကိုပြောရင်တော့မဟုတ်ဘူးခဏဆက်တဲ့အမေကလည်းအမေလည်းဟုတ်ချင်မှာဟုတ်ဟိုကလေ Facebook မှာဟာတာတခုရှိရလေ mom ဆိုပြီးတော့လေအရှက်စကားလည်းမအမ်ရဲ့ o ရဲ့အမ်ရဲ့လေတကယ်တော့ my other man mom က my other man ဖြစ်အဲ့လိုမျိုးဖြစ်နေ my other man ဖြစ်နေဘူးအားကြောင့်မလို့လေအဲ့ဒါပညာတော့မယုံဘူးဟုတ်တယ်ဆိုတော့ဒီခါကျတော့ပေါ့နော်တခါမှကွာလို့ဒိန်းမလုပ်ဘူးရဲ့လူတွေရှိရလေသူချိုးအဲ့လိုမျိုးအသက်အားကြလေလူရောက်တော့မူတယ်ချိုးကြအသက်ကြီးလာဆိုရင်မတောင်းကြောက်ကွာအဲ့လိုမျိုးဒိန်းမလုပ်ဘူးကြဘူးကွာဆိုတော့အဲ့လိုပေါ့နော်အသက်ကြီးရဖြစ်တဲ့ငယ်လေးဖြစ်စေဒိန်းမလုပ်ဘူးရဲ့လူတွေအတွက် Chris အနေနဲ့ဘယ်လို advice မျိုးပေးခြင်းလဲရှာပေါ့ရှာပါစမ်းမ date လောက်တာကိုခစားအရင် encourage လောက်တာဆိုတာတဲ့ပေါ့နော် date ကဟို it's not a negative thing ကွာအဲ့လို negative ဖြစ်တဲ့အရာတခုတော့မဟုတ်ဘူးပေါ့နော်ခစားပြောပြခြင်းတယ် date လောက်တာကဒါပေမဲ့လောက်ချင်တယ်လည်းလို့မရပါဘူးเนาะအဲ့လိုမျိုးအရင်ဆုံး date လောက်ဆရာလူရှိဖို့လိုလေလူမရှိတော့ဘိုင်းခေါင်းနေပဲဒိတ်လို့ရမယ်လို့ဆိုတော့အရင်မလို့မရှိဒိတ်ဆရာခေါင်းအောင်မရှိလို့အဲ့တော့ပထမအဆုံး step ကအကြံပေးရမယ်ဆိုရင်တော့ကိုယ့်ရဲ့ partner ကိုရင်ရှားမယ်ပေါ့နော် date လုပ်ချင်တယ်ဆိုရင်ရှာချင်တယ်ဆိုလို့ရှိရင်အဝေးသွားစရာမလို date ကစီစဉ်ပေးလိုက်မယ်ဒီမှာနော် date မှာပေါ့နော်ဒီ date မှာအဲ့လို date ဒါအတိတ်ကဒါ dating website ပေါ့နော်လုပ်ပေးမယ်လေလုပ်ပေးအောင် date ဖို့စီစဉ်ပေးအောင်အဲ့တော့ပြောချင်တာပထမဆုံး date မဲ့သူတွေတော့ခရစ်ပထမဆုံး first tips က date ကိုလာခဲ့ပါလာခဲ့ပြီးရင်ကိုယ့် partner ကိုရင်ရှာ partner ရှာပဲ date ချင်တယ်လို့တော့အဆင်မပြေဘူးကွယ်ဟုတ်တယ်အားကြောင့်မို့အတိတ်မှာ registration တင်လို့ရပါတော့အရင်ဆုံးကိုမျိုးအတိတ်ကကြပါလဲဆိုတော့ခုနပြောခဲ့တဲ့ virtual dating ရင်လုပ်ပြရကွာကိုနဲ့ match ဖြစ်တဲ့သူကဖုန်းဆက်လိုက်မှာကိုရင်မကိုရင်လို့ဖုန်းဆက်ပြီးအခါကျလို့ရှိရင်သူနဲ့ virtual date လုပ်ပေးရ virtual date လုပ်ပေးတဲ့အခါကျမှတွေ့ပြီးတော့ပေါ့နော်အဆင်ပြေရဆိုတော့မှနောက် coffee date ကိုသွားမယ်ပေါ့နော် coffee date ဆိုလို့ရှိရင်လည်း user 2ယောက်လုံးရဲ့ကွာလုံခြုံရေးအတွက်ဟိုအတိတ်ကကြကျုံနာ coffee ဆိုင်မဟုတ်ဘူးကွယ်လမ်းတွေကလက်ဖိတ်ဆိုင်တွေလည်းမဟုတ်ဘူးအဲ့လိုမျိုးသူတို့နဲ့ရန်ကုန်မှာလက်တွဲထားတဲ့ coffee ဆိုင်တွေရှိတယ်ဆိုတော့အမှတွဲလို့ရဆိုတော့အမှဟိုဆိုင်ရဝင်တန်းတဲ့တက်မှာလှမ်းပြီး check ပေးလို့ရတယ်အဲ့လိုမျိုးပေါ့နော်ကိုက coffee လေးတောက်လို့ဆိုင်ရဝင်တန်းနေရဒီပစီလဲနေတယ်ဗါလဲနားလာပြီအဲ့လိုမျိုးချက်ပေးလို့ရပါသူကတော့သူတို့နောက်ကတော့အဆင်ပြေရလားလို့လာပြီး check ပေးရကျွန်တော်ကကျောင်းသားဆိုတော့လူပြောနေလို့ဒီအဲ့လိုမျိုးသူ check ပေးလို့ရကွာဆိုဒါ user ညောင်တို့ရဲ့ safety အတွက်ကိုအဆင်ပြေပေါ့နော်ဆိုတော့အဲ့လိုမျိုးကနေအဆင်ပြေသွားတော့မှနောက်ပိုင်းကျန်တဲ့ဟို movie day ဗာ day ညာ day ကတော့ကိုလောက်တာကိုကိစ္စဖြစ်သွားပြီဒီကိုကိစ္စကိုကြောင်းပေါ့ဆိုတော့အဲ့ကအစလေးကိုအစလေးကြောင်းပေးတာပေါ့အစလေးကြောင်းပေးတာပေါ့ပြင်မခံပြီးရှာမနေနဲ့ဒီ date မှာလာပြီးတော့မကိုရဲ့လက်တွဲပေါ်ကိုလည်းရှာလို့ရတယ်ဆိုတော့ဒါ first step ပေါ့နော်ဆိုတော့အဲ့ဆိုဒိတ်ကြောင်းမနေတာတော့ဘာမှတော့မဆိုင်ဘူးမထည့်မိလိုက် Chris ရဲ့ဒီ ideal type ပုံစံမျိုးဘယ်လိုမျိုးရှိလဲကြည့်နေတယ်စိတ်ကူးရင်လည်း ideal type ပါလားChris ကလို့လေပျော်ရကြိုက်တယ်ဗျာပျော်ရကြိုက်တယ်ဆိုတာအဲ့လိုမျိုးဟိုကိုနဲ့အဲ့လိုမျိုးလေ
ပျော်နေတဲ့သူမျိုးခုစားတငယ်ချင်းတွေကိုအဲ့လိုချစ်တာများခုစားလေတငယ်ချင်းတွေကိုချစ်တာများအဲ့လိုခုစားတငယ်ချင်းတွေနဲ့ပဲအချိန်ကုန်တာများတော့အဲ့လိုမျိုးတငယ်ချင်းလို vibe ကိုပေးနိုင်တဲ့အမျိုးဆိုကြိုက်တယ်။အဲ့လိုလေ bestie လည်းဟုတ်တယ်အဲ့လိုမျိုးလေ best friend လည်းဖြစ်တယ်အဲ့လိုဒါပေမဲ့ best friend ပဲလားဆိုလည်းမဟုတ်အဲ့လိုမျိုးပေါ့နော်ကိုနဲ့အဲ့လိုကြိုက်တာတွေလည်းတူပြီးအဲ့လိုမျိုးဝါသနာတွေလည်းတူအဲ့လိုမျိုးတိုက်ဆိုသဘောကျတယ်။ဘယ်နည်းကြတော့ပြောမယ်ဟိုပြောရကြိုက်တယ်ဘယ်လိုမျိုးဆိုတာအချိန်တစ်ခုယူပြီးဆက်ဆံကြတယ်မဟုတ်လေ။ဘယ်နည်းကြိုက်သွားရောဘယ်နည်းတကယ်ချင်းလို့ရခင်သွားတယ်လို့ရှိရင်တော့ခံစားရတယ်အဲ့လိုမျိုးတော့မကြိုက်ပါတော့အဲ့ဘယ်နည်းစာချုပ်နဲ့လုပ်ပါလားအေးဟုတ်တယ်နော်တကယ်ချင်းမဖြစ်ရင်စာချုပ်ဆိုပြီးစာချုပ်ဖောက်လို့ရင်ဒီငါ့ကိုဘလောက်ကျော်ရမယ်ငါ့ရဲ့အချိန်တွေဘာညာအဲ့လိုမျိုးလုပ်ကြမယ်မစိုးဘူးနော်စာချုပ်နဲ့တွေ့မယ်လို့စာချုပ်ကြီးနဲ့သွားရမယ်ဒိတ်ကိုအဒိတ်မှလေးခရုဒိတ်မှလေးကိုနီကိုစာချုပ်လေးစီစဉ်ပေးပါလားဒိတ်သွားတဲ့ခါကျလည်းစာချုပ်နဲ့လေဒီမှာဒီနော်ဒါဖောက်နော်ဖောက်နော်ငါတွေ့ဒါဖို့ကောင်းမှတော့အဲ့လိုမျိုးရေးပါတဲ့တက်မိုးရှိအချိန်တွေကိုဘယ်နဲ့ရက်ဖြုံးခဲ့လို့ဘယ်လောက်လျော်ရမယ်ဆိုတာလေကိုယ်ဆို busy ဖြစ်တယ်ကွယ်ဟို shooting နေအခုဆိုရင်ဒီ shooting ပြည့်နေနောက်တစ်ခု shooting နေလည်းရှိသေးတယ်ဒါအဲ့အတွက်အဲ့လိုမျိုးကအချိန်နေပေးရဆိုအဲ့လိုမျိုးပေါ့ဆိုတော့ဒီ first day လောက်တဲ့ခါကျရှင်ဘုန်းကြီးဒီခါကျဘာပြောမှလဲဆိုတော့ဟိုအပြုအမူတွေပေါ့နော် manners တွေစောင်းဝါမဲ့ဟာတွေပေါ့ Chris အနေနဲ့ဘာအဲ့အမျိုးပတ်သက်ပါအောင်ပြောချင်တယ်အကြံဉာဏ်ပေးနေပါအောင်နောက်မကြနေပေါ့နော်ပထမဆုံးချက်ကဘာလို့ဆိုတော့တယောက်တည်းလို့စောင့်နေရတဲ့ feeling ကအဆင်မပြေဘူးအဲ့ဟို first day ကြပျက်စီးဝါလောက်တဲ့ဒီရှိတယ်ဒါတယောက်တည်းတော့မတူဘူးပေါ့ကွယ်ဒါပေမဲ့အခုနောက်15မိနစ်20လောက်ကတော့ကိစ္စမရှိမယ်လို့တယောက်တည်းတနားရီလောက်ကြီးထိုင်ဆောင်လိုက်ရရင်လုံးဝ impression မရှိဘူးကွာအဲ့ date ကိုလုံးဝစိတ်ထဲမှာ feature ဝိုင်းအဲ့ဒါပထမတစ်ချက်ပေါ့နော်နောက်ဟွာပေါ့အချိန်လေးတိကျပြီးဘူးကောင်းနေပေါ့နော်ပြင်တော့တစ်ခုကကြောက်ခင်းစရာအဲ့လိုမျိုးပေါ့ဒီ attention ပေးပေါ့နော်date လုပ်မယ်ဆိုရင်လည်းဒီလုံးတဲ့ manner တစ်ခုကတော့ကိုနဲ့တွေ့နေတဲ့သူကို attention ပေးပေါ့ eye contact လည်းတိကျပေးပြီးအဲ့လိုမျိုးဟိုပေါ့ involved ဖြစ်ပေးပေါ့နော်ဘာလို့ဆိုတော့အဲ့လိုမဟုတ်ဘူးဟိုဟာ note တက်လာလိုက်အဲ့လိုဖုန်းကြီးကိုကြည့်လိုက်အဲ့လိုမျိုး news ကိုပုတ်နေတာတော့အဲ့လိုမျိုး awkward ဖြစ်တာတော့တည်ရတယ်ဒါပေမဲ့စူးစမ်းပြီးတော့ handle လုပ်ရမယ်ပေါ့နော်အဲ့လိုမျိုးကြီးတခြားအဲ့လို other device တစ်ခုကြည့်နေတာမျိုးတို့အဲ့လိုမျိုး attention မပေးတဲ့ပုံစံမျိုးလည်းမလုပ်သင့်ဘူးပြီးတော့ attention ပေးဟုတ်တယ် date တယ်ဆိုရကွာနှစ်ယောက်လုံးကိုကြောက်လေ့လာခြင်းလို့ကွာအဲ့ဒါကိုကြောက်ကဖုန်းကြီးပဲတုံးနေအာယုံရှိမနေဘူးဆိုလို့ရှိရင်အဆင်ပြေဘူးလေကိုကပဲတစ်ဖက်ဆက်ကြီးစားတယ်ကွာတစ်ဖက်ဆက်ကြိုက်နေတဲ့ပုံစံမျိုးလေအဲ့လိုမျိုးအာယုံရှိရယ်နောက်ပုံရကတော့ဘာပြောချင်လဲဆိုတော့လေနည်းနည်းအဝတ်အစားနဲ့ပတ်သက်ပြီးပြောချင်တယ်ဘာလို့ဆိုတော့အချို့ရှိရအဲ့လို date သွားတဲ့ခါကျလို့ရှိရင်ဒါလူကတော့မကြည့်ရဖြစ်တယ်လို့ဝတ်သွားရရှိရလေဒီမှာပုံနေပြောချင်တာကကြတော့ကွာဟိုလူကကို fashion sense နဲ့ကွာဟုတ်တယ်ဒါပေမဲ့ first date ဒီလိုဖြစ်ချင်တာကြတာသူကအဲ့လိုမျိုးဟောဘောဟိုငါကလူမျိုး casual လေးတောင်မှအရန်ဟိုကြည့်ကောင်းနေပါလေဆိုမျိုးပြချင်တာအဲ့ရှိရလို့ဒါမဲ့ကွယ် first date ဆိုတော့ဒီမှာတမဘာလို့မျိုးလေစုကြီးဒီဝတ်ဆိုရှူဖက်နဲ့ဒီဝေးစားမလို့ကိုကရှင်းမာလို့လေရောင်တော်ဦးနေတော်ဦးနေတယ်ပြီးစိုးကြီးပိုက်ပြောတယ်အဲ့လိုမျိုးကြောက်ခိုင်းရလဲမဟုတ်ဘူးတဲ့မှာဒါမဲ့ကောင်းလို့ဒါချွတ်တာကွာဒီ first date ကိုချို့ဒီဘောလုံးအိတ်နဲ့သွားတဲ့အကောင်တွေရှိအဲ့လိုမျိုးရှိရဒိတ်ဘူးလေဘောလုံးကန်ရတဲ့ရောက်လာအဲ့ထိုင်နေနေလေဟဲလို့ချွေးတယ်ရဘောလုံးကိမ်ငါလာတွေ့ရလားစိတ်ညစ်မှာကွာတော့မှအပြည့် owner မျက်နှာတွေ့ပါတက်သွားမျက်နှာတူတွေတက်သွားမိကလေးလိန်သွားကွာရောက်လာကြတော့မှဘောလုံးကန်မျိုးကိုယ်ရောဆက်ပဲတော့ပြီးခဲ့တဲ့ပုံစံနဲ့ဆိုတော့အဲ့လိုမျိုးကြအဆင်ပြေဆိုတော့အဝေးအစားလေးတစ်ခုကိုတော့ပုံကြီး focus ထားပါလို့ဆိုတော့အဝေးစားဆိုတာစဉ်းစားကြည့်ကွယ် date ကိုလည်းအလုပ် interview လို့တွေးကြည့်အလုပ် interview မှာဘယ်သူကဖြစ်တယ်လို့ပါလဲပကြားမနဲ့သွားတာမသွားဘူးလေအဲ့လိုပဲဟိုနို့ပေါ်မှာလည်းအင်းညာဆိုအဲ့လိုပဲပါတော့ date ဆိုလို့ရှိရင်လည်းလို့အဝေးစားလေးသွားလေတက်ရအဲ့လိုမျိုးဝတ်သွားပဲနင်းတော့အဲ့မှာတက်နည်းနည်းရင်ခုံရမယ်လို့ထင်တယ်လေနော် date လုပ်ပြီးတော့ရင်မခုံရရင်ဘာမှအသိပဲမရှိဘူးပြီးတော့နောက်တစ်ခုကလေနည်းနည်းရှိသွားလိမ့်မယ်ပြောမယ်နော်ဘာလဲဆိုတော့ဟိုကလေဟိုဖန်ချေဘာလို့ပြောချင်လဲဆိုတော့ဟိုချိုးဆိုင်ညတော့ဖနက်ချိုးထိုင်ရဆိုင်ရှက်မှာပိုးရတာပိုးနီလိုမျိုးတော့ပိုးနီကလေ6ချွေးတအားထွက်တယ်ဆိုတော့ချေစီတော့နန်းတယ်ကွာနန်းတော့လို့ချေကြီးကြနန်းတက်မရှိရခါရလေကိုချေအဲ့ကြောင့်တခါလုံးကအနန်းတွေပြေသွားတယ်အဲ့တော့အဲ့အနန်းတက်လေးလဲhygiene လေးထားဖို့တခုဒီကရေချိုးရေမိုးချိုးပြီးတော့လို့ဒီစားလေးတဲ့ရဝတ်ပြီးတော့လေးပါလေးဝတ်အဲ့လိုမျိုးခဲ့တဲ့ဒီမှာအဲ့လိုမျိုးအဲ့လေးပဲပြောချင်ပါတယ်ရှားထွေတော့မရှိပါဘူးခုနပြောလေပဲ Chris ပြောရတယ်ပြည်စုံပြီလို့မနောက်ကျနေပြီလို့ရှိရင်ကိုရင်တရက်လူပေါ် attention ပေးပြီးရလို့အဝတ်စား hygiene တို့တကွေတန်ရှင်း queue site အဲ့ဒါပါပဲတိတ်ထွေးတူးတော့မရှိပါဘူးအဲ့ဒါပဲဆိုတော့ပူနီယိုဒီနေ့ဒါကဒီနေ့ဒီ episode ကဒါ dating 101ပေါ့နော်ဆိုတော့101ဆိုတော့ဒီ episode မှာဆိုလို့ရှိရင်အဲ့လိုမျိုး date တွေကဘလို့မျိုးစားလဲပြီးတော့ခါကြလို့ရှိရင်
ဘာလို့အဲ့လိုမျိုး date တွေတွားတင်နေပြီးအတိတ်က dating service တွေလည်းပြောရမယ့်ခါကြလို့ရှိရင် date လုပ်တဲ့အခါမှာဘာတွေဂရုစိုက်ရမလဲပေါ့နော်ဆိုတော့အဲ့ဒါတွေကိုပုံမျိုးဒါဒီနေ့ Chris နဲ့လည်းပြောသွားတယ်ပြီးတော့ခုလိုမျိုးပေါ့နော် Chris ကလည်းပုံမျိုးဒီ show ကိုလေတကူတကကြီးကမန္တလေးကနေလာပြီးတော့အချိန်လေးလဲပြီးသွားလို့ပုံတကယ်လဲကျေးဇူးလဲအများကြီးတင်ပါတယ်ဆိုတော့နောက်ဆုံးအနေနဲ့ Chris ကဘာဒီပြောသွားခြင်းသေးလေကျွန်တော်ကအဓိကထွေထူးတော့ပြောစရာမရှိပါဘူးဒီနေ့ episode မှာပြောသွားတဲ့ tips လေးတွေကိုအသုံးချပြီးတော့အားလုံးအရန်အဆင်ပြေ date တွေလုပ်နိုင်ပါစေအဲ့လို date သွားတဲ့နေရာမှာလည်းအဲ့လိုအဆင်ပြေပါစေ date သွားစရာလူတွေလည်းရှိပါစေပေါ့နော်အဲ့ဒါအရင်ဆုံးလိုအပ်တယ်လေအဲ့တော့ date တွေသွားတဲ့ခါမှာ Chris တို့ဒီနေ့ပြောခဲ့တဲ့ tips လေးတွေနဲ့เนาะအကုန်လုံးအဆင်ပြေကြပါစေလို့ကျွန်တော်ဒီကနေပြီးတော့မှဆုတောင်းပေးလိုက်ပါတယ်ဆိုတော့ Chris မပြန်ခင်လေးမှာ Chris တို့ရန် viral ဖြစ်သွားတယ်လေမွေချီမွေနမတယ်မွေနကဆိုအဲ့လိုမျိုးအတွက်လေအတိတ်တော့က slogan လေးလုပ်ပေးပါအောင်လို့အဲ့ hand gesture ပါ movement လေးအဲ့လိုမျိုးအတိတ်ကကွယ်တကယ်ဟိုအဲ့မွေနကားလည်းအဒိတ်နဲ့က connection ရှိတယ်အမွေနကားဒိတ်နဲ့လေဟုတ်တယ်မွေတီရဲ့မွေမရဲ့ဒိတ်ကြတာဒိတ်ကြတယ်မွေတီမွေမမွေနကားဆိုဒိတ်လောက်ကြတာအဲ့ဆိုစဉ်းစားပြီးမယ်သူရဲ့ slogan လေးကပါဘယ်လိုမျိုးလဲ we create your memorable date we create your memorable date yeah a date yeah ဟိုပေါ့ date လောက်မဲ့ theme လေးနဲ့ပါလို့ date လောက်ဗာလေဒီsorry ဟာအဲ့လိုခေါ်တယ်အဲ့ဟွာလေးစနစ်တည်းလေးsorry ဟာဒါ date လောက်တဲ့ signature ပေါ့နော်အဲ့ဆိုလည်းဒါဆော်ရင်းနဲ့လေ we create your memorable date အဲ့လိုလေးချက်သွားမယ်ပြီးရင် a date ပြီးသားရင် date ဆိုအသေးလေးနဲ့ပြီးလိုက်မယ်နော်လည်းကြည့်မလားwait အဲ့နော်we create we create your memorable date a date let's do that there you are 5 6 7 go we create your memorable date a date ဆိုဆရာကြီးကဟိုဒီလို slogan လေးပဲဖန်တီးပါနောက်လာ gas တွေလည်းကြည်တာအိမ်သာပေးလိုက်မလား gas တွေအဲ့ဒါလုံပြီးမှပြရမယ်